မင်္ဂလာပါရှင်ကျမကတော့ဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားအောင်ပါရှင်အာဆီယံအပါအဝင်နိုင်ငံတကာအဖွဲ့အစည်းကြီးတွေဟာမြန်မာအရေးကိုကြီးညာချက်ထုတ်ရှုံချနေုံနဲ့မရတော့ဘဲလက်တွေ့အရေးယူဖို့ action plan တွေလုပ်ပေးကြပါလို့ NUG ပြောခွင့်ရကတောင်းဆိုလိုက်ပါတယ်ဒီသတင်းကိုတော့ကိုမောင်လူပေးပို့ထားတာပါရှင်ဟုတ်ကဲ့ပါဇူလိုင်လ17ရက်ကနေ14ရက်နေ့ထိအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာကျင်းပပြီးစီးသွားတဲ့အာဆီယံအရှေ့တောင်အာရှနိုင်ငံများအဖွဲ့အစည်းအဝေးမှာမြန်မာအရေးဆုံးဖြတ်ချက်တွေနဲ့ပတ်သက်ပြီး DBB ကတွေ့ဆုံမေးမြန်းစဉ် NUG အမျိုးသားညီညွတ်ရေးအစိုးရပြောခွင့်ရသူကအခုလိုတောင်းဆိုလိုက်တာဖြစ်ပါတယ်။ဟိုတိုက်တော်နာတွေเนาะနောက်ပြီးတချို့ကိစ္စတွေရှုံချတာတွေနောက်ပြီးတော့ဒါတွေကိုတောက်လျှောက်စာရည်လည်းထုတ်ခဲ့ကြရတယ်လေเนาะတကယ်တမ်းကျတော့ detail ပို့တယ်ပေါ့เนาะဒီaction plan တွေနောက်ပြီးတော့အဲ့ plan အတိုင်းတကယ်အလုပ်လုပ်တဲ့ကိစ္စတွေဒါတွေကတော့အများဆုံးပေါ်ပေါက်တင်နေပြီ။ဘာဖြစ်လို့ကျွန်တော်ဒီလိုပြောလဲဆိုတော့ကျွန်တော်နိုင်ငံရဲ့လက်ရှိအခြေအနေကဒါပြီးခဲ့တဲ့လွန်ခဲ့တဲ့2နှစ်ကျော်လောက်ကစပြီးတော့ပေါ့ဒီအချမ်းပတ်ဆေးဟုတ်စုရဲ့ပြည်သူနေဆက်မှုကိုဒါပြည်သူလူထုကဒါခံရတယ်။နောက်တော့ဒီအဲ့အတွက်ကြောင့်ဒေါ်လာရင်းဆင်နွှဲခဲ့တယ်။အဲ့တော့နေ့စဉ်ရက်ဆက်ကိုဒါပြည်သူတွေတည်တည်ပြည့်စည်တယ်။နောက်အသက်အိုးအိမ်စည်းစိမ်တွေပေါ့နော်ဒါရောအခုဆိုရင်အားလုံးသိတဲ့အတိုင်းပဲနေ့စဉ်ရက်ဆက်ကိုဒီအချမ်းပတ်ဆေးဟုတ်စုကရွာတွေကိုစီးနှင်းဝင်ရောက်ဆိုင်တမ်းဆိုင်တာမသိဘူးအကုန်လုံးမီးရှို့ဖျက်ဆီးเนาะဒါပြီးတော့အစည်းအဝေးဥစ္စာတွေလူရက်ဒါမျိုးကိစ္စတွေကလုံနေတာဖြစ်တဲ့ကြောင့်မလို့เนาะကျွန်တော်တို့ဖြည့်ရှင်းမမြန်လေးဒီကိစ္စတွေပြီးပြက်နေနေเนาะကျွန်တော်တို့ပြည်သူတွေမကောက်ဘူးပေါ့เนาะဒီပတ်ဝန်းကျင်မှာရှိတဲ့နိုင်ငံတွေအပေါ်မှာပါဒါကျွန်တော်တို့ကောင်းကျိုးသက်ရောက်မှုရှိနေပြီပဲအဲ့ဒါကြောင့်မို့ကျွန်တော်ကတော့ဒီအာဆီယံပါဝင်ပေါ့เนาะဒီခြားနိုင်ငံတွေကိုဒီစာထုတ်တာတွေပါဇက်နဲ့ပြောနေတာတွေမကောက်ပဲပို့ပြီးထိရောက်တဲ့ action plan တွေဆိုရင်အဲ့ plan အတိုင်းတကယ်လုပ်လုပ်တဲ့ကိစ္စတွေတော့အများဆုံးဖြစ်စေချင်ပါဘူးဗျာအာဆီယံစီဝေးပြီးထုံးစံအတိုင်းဝေါ်တူညီချက်၅ချက်ဆက်လက်ကင်ဆယ်ထားပြီးမြန်မာနိုင်ငံမှာလေကြောင်းတက်ခတ်မှုပါဝင်ကြမ်းဖက်မှုတွေအများဆုံးရပ်ဖို့တိုက်တွန်းကြောင်းထုတ်ပြန်လိုက်တာပါထိုင်းနိုင်ငံရဲ့ဝန်ကြီးနဲ့ဒေါက်တာဆန်းစုကြည်တွေ့ဆုံမှုကိုလည်းတိုးတက်မှုအဖြစ်မြင်တယ်လို့ဆိုပါတယ်ဒါနဲ့ပတ်သက်ပြီး NUG အစိုးရလိုပဲစီဝေးစုကိုနေ့စဉ်ဆန္ဒပြနေသူတွေကလည်းအာဆီယံပါဝင်နိုင်ငံတကာကလက်တွေ့လှုပ်ရှားတောင်းဆိုနေကြတာပါဒီကုလသမဂ္ဂတို့အာဆီယံတို့စတဲ့နိုင်ငံတကာအဖွဲ့အစည်းတွေကနေပြီးတော့မှဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှရှုံချပါတယ်စိတ်မကောင်းပါဘူးဝမ်းနည်းပါတယ်ပေါ့နော်ဒါရင်းနဲ့ပဲထုတ်ပြန်ချက်တွေနဲ့အချိန်ကုန်နေကြတယ်ပေါ့နော်ကျွန်တော်ဒီမြေပြင်မှာပြည်သူတွေကခံစားနေရတာကဟိုတကယ်အလဲလဲအကွဲအကွဲပဲပေါ့ဒီကုလသမဂ္ဂဒီအာဆီယံနေစတဲ့နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့ဒီစာထုတ်နေုံလောက်နေတော့ကျွန်တော်ဟိုအတွက်ဘာမှအထောက်ကူဟိုဖြစ်မယ်မထင်ဘူးပေါ့နော်အဲ့တော့စစ်တပ်ကတကယ်ဒီပြည်သူလူထုဟိုအပေါ်ဟိုဒီရက်ဆက်ယုံမှားမှုတွေရပ်တန့်မှုဒီအာဏာကိုပြန်ဟိုပြည်သူလူထုပိုင်တဲ့အာဏာကိုပြည်သူလက်ဝယ်ပြန်လည်ပေးအပ်ဖို့အတွက်ဒီနိုင်ငံကအဖွဲ့အစည်းတွေအနေနဲ့အကောင်းမွန်တဲ့ action plan တွေချပြီးတော့မှထိထိရောက်ရောက်လှုပ်ဆောင်ပေးကြဖို့ရလေးလေးနက်နက်တိုက်တွန်းနေပါတယ်ခင်ဗျာအာဆီယံက quite quite consensus ဆိုပြီးတော့ဒါတရားကိုလုပ်ဖို့ဆိုပြီးတော့တောက်လျှောက်ပြောနေတာရှိတယ်ပေါ့နော်အဲ့မဲ့ဒါတွေကိုလည်းဘာမှမတိကျိုးကျော်နေပြုပြီးတော့ဘာမှလည်းလက်ခံတာမရှိเนาะအနည်းဆုံးပထမဦးဆုံးအဆင့်ဖြစ်တဲ့ကြာဒါဒေါက်ဆန်းစုကြည်ဒါတမရယူဝင်းမြင့်เนาะနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တမရယူဝင်းမြင့်နဲ့တကွဒါမတရားဖန်တီးချင်းချင်းခံထားရတဲ့သူတွေကိုဒါပြန်လွတ်ပေးရမယ်ဆိုတော့ဒါအနည်းဆုံးအဆင့်ပဲเนาะကျွန်တော်ဒီဥစ္စာမကြော်လွှားလို့မရတဲ့ဒါကိစ္စအကြောင်းချက်ပဲဒါတော့မှဘာမှဟိုလုတာမရှိဘူးပေါ့နော်တကယ်တော့လေအာဆီယံဆယ်နိုင်ငံအတွင်းမှာဖွဲ့ဝင်နိုင်ငံအားလုံးသဘောတူမှဆုံးဖြတ်ချက်တစ်ခုကြမှာမို့မြန်မာအရေးလက်တွေ့ action လုပ်ကြဖို့ဆိုတာမလွယ်ကူလာပါဘူးအလားတူပဲကုလသမဂ္ဂလိုအဖွဲ့ကြီးမှာတော့တရုတ်ရုရှားတို့ကဗီဒီယိုသုံးနိုင်တာကြောင့်မြန်မာကိစ္စလက်တွေ့ဆုံးဖြတ်ချက်ကြောင့်ခက်ခဲနေသေးပဲလို့ပြောဆိုနေကြပါတယ်ခင်ဗျာကျွန်တော်မောင်တူပါမွန်ပြည်နယ်ရေမြို့အခြေဆိုင်အမှတ်19စစ်စင်ရေးကုကဲမှုဌာနချုပ်စကခ19ခလာရ61နဲ့အာမတ316အမြောက်တပ်3ခုကိုမောင်းသူမဲ့ဒရုန်းနဲ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ပါတယ်။မွန်တနင်္သာရီဒေသကပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကဇူလိုင်လ14ရက်နေ့ညနေ4နာရီလောက်မှာလေးပုံစံငယ်မောင်းသူမဲ့ဒရုန်း SFZ နဲ့ဘုံကျဲတိုက်ခိုက်ခဲ့တာလို့သက်ဆိုင်ရာအဖွဲ့အစည်းအသီးသီးကသတင်းထုတ်ပြန်ထားပါတယ်။မောင်းသူမဲ့ SFZ 3စီးနဲ့နေရာ3ခုကိုတပြိုင်တည်းတိုက်ခိုက်ခဲ့တာဖြစ်ပြီးရာသီဥတုဆိုရတဲ့ဘုံသီးတစ်လုံးပဲချခဲ့ရတယ်လို့မွန်ပြည်ကာကွယ်ရေးတပ် MSRF ပြန်ကြားရေးတာဝန်ခံက DBB ကိုပြောပါရယ်
မောင်းသူမဲလေယာဉ်ငယ်ကိုအသုံးပြုပြီးအခုလိုတိုက်ခိုက်မှုဟာမွန်တနင်္သာရီတော်လှန်ရေးအင်အားစုတို့ပူးပေါင်းဆောင်ရွက်မှုဖြစ်ပြီးတောင်ပိုင်းစစ်ဒေသအမှတ်3စစ်ဒေသခွဲရဲ့မဟာဗျူဟာမြောက်လုပ်ငန်းစဉ်တရက်အနေနဲ့ဖော်ဆောင်ခဲ့ရဖြစ်တယ်လို့ MSRF အပါအဝင်ပူးပေါင်းအဖွဲ့တွေရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ကချင်ပြည်နယ်ဖားကန့်မြို့နယ်မှာဇူလိုင်လ15ရက်နေ့ညနေပိုင်းကကြောက်စင်းအယောင်းဝယ်လုတ်ကင်သူအမျိုးသားတဦးကိုအမည်မသိလက်နက်ကင်အဖွဲ့တွေကလာရောက်ဖမ်းဆီးသွားတယ်လို့သိရပါဗျ။လုံကင်းကျေးရွာအုပ်စုမော်စီစာကျေးရွာအောင်သာယာတည့်ရက်ကွက်မှာနေထိုင်တဲ့ဦးကျော်နိုင်ဆိုသူကိုလူခုနှစ်ဦးကတနက်နေ့ချိန်ပြီးနေအိမ်ကနေဖမ်းဆီးခေါ်ဆောင်သွားတာလို့မျက်မြင်ဒေသခံတွေကပြောပါဗျ။သူတို့ကိုဘာကြောင့်ဖမ်းဆီးသွားတယ်ဆိုတာမသိသေးဘူးလို့မိသားစုနဲ့နှိဆက်သူဒေသခံတဦးကလည်းပြောပါဗျ။ဖားကဲမြို့နယ်မှာပြီးခဲ့တဲ့ဇွန်လ23ရက်နေ့ကလေးကလက်ဖက်ရည်ဆိုင်ပိုင်ရှင်ဦးသိန်းလွင်ဆိုသူကိုအမည်မသိလက်နက်ကင်အဖွဲ့ကဖမ်းဆီးသွားခဲ့ပါသေးတယ်။စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းဖားကဲမြို့နယ်မှာတနက်ပစ်ခတ်မှုပိုင်ရှင်မဲ့အလောင်းစွပစ်မှုအမှုကျန်းစီဓများတိုက်မှုလူရဲတပ်ဖြတ်မှုပြန်ပေးဆွဲမှုတွေမကြခဏဖြစ်ပွားနေပြီးစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ကတော့ဖမ်းဆီးအရေးယူနိုင်တာတွေမရှိသေးပါဘူးရှင်။ဒီ VV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ 1D ပါ